င်္ဂလာပါခင်ဗျာဒီတစ်ပတ် RFA သတင်း Magazine Season မှာတစ်ပတ်အတွင်းထူးခြားတဲ့သတင်းတွေနဲ့အတူရန်ကုန်တိုင်းတိုင်းသာမြို့နယ်ကထိမ်းမဲအမှိုက်ပုံမိလောင်ကြွမှုအကြောင်းဖမ်းဆီးခံထားရတဲ့ဒူရဲမှုမိုးရံနိုင်တဲ့ပတ်သက်ပြီးအမျိုးသားလူ့ခွင့်ကော်မရှင်နဲ့တွေ့ဆုံမိန့်ခွန်းချက်လက်ရှိဆိုးရဆောင်ရွက်နေရတဲ့နဲ့ပတ်သက်ပြီးကြန့်ခိုင်ဖွံ့ဖြိုးရေးပါတီရဲ့သတင်းစာရှင်းလင်းပွဲမွန်ပြည်နယ်မှာအခုနှစ်နွေရာသီအတွင်းတောက်သုံးရီရှားပါမှုကြုံတွေ့လာနိုင်တဲ့အကြောင်းသားတဲ့သိဝင်စားစရာသတင်းပေးပို့ချက်တွေကိုထုတ်လွှင့်ပြပါဖြစ်ပါတယ်မင်္ဂလာပါရှင်2018ခုနှစ်ဧပြီလနောက်ဆုံးပတ်အတွက်လွတ်လပ်တဲ့အာရှတန် RFA ရုံးမြင့်တန်းကြားအစီအစဉ်တွေကို American ပြည်ထောင်စု Washington DC မြို့တော်ကနေထုတ်လွှင့်နေပါပြီကျွန်မမတ်တင်တီရီပါရှင်ကျွန်တော်ကကြော်မင်းထုံးပါခင်ဗျာအခုပထမဆုံးတစ်ပတ်အတွင်းထူးခြားတဲ့မြန်မာသတင်းတွေကိုစပြီးတင်ပြပေးပါမယ်မြန်မာနိုင်ငံမှာလူခွင့်ချိုးဖောက်မှုတွေနဲ့ပတ်သက်လို့တာဝန်ရှိသူတချို့ကိုအရေးယူခဲ့ပေမဲ့ချိုးဖောက်မှုတွေဆက်ပြီးရှိနေသေးပဲလို့အမေရိကန်နိုင်ငံသားရေးဌာနကပြောလိုက်ပါတယ်။ပြီးခဲ့တဲ့နှစ်အတွင်းရခိုင်ပြည်နယ်မြောက်ပိုင်းမှာလူမျိုးရေးတပ်ဖွဲ့ဝင်တွေကရိုဟင်ဂျာတွေပေါ်လူမျိုးတုံးရှင်းလင်းခဲ့ရမှာဥပဒေမဲ့ဖမ်းဆီးတပ်ဖြတ်တာမရင်းကျင့်တာမိရှို့တာတွေကျူးလွန်ခဲ့တယ်လို့ AB လ20ရက်နေ့မှာထုတ်ပြန်တဲ့2019ခုနှစ်အတွက်မြန်မာနိုင်ငံလူခွင့်ဆိုင်ရာအစီရင်ခံစာမှာဖော်ပြထားပါတယ်။အလားတူကချင်ပြည်နယ်နဲ့ရှမ်းပြည်နယ်အပါအဝင်စစ်မဲ့ဖြစ်ပွားရာဒေသတွေမှာလည်းလူအခွင့်အရေးချိုးဖောက်မှုတွေဖြစ်ပွားခဲ့တယ်လို့ဖော်ပြထားပါတယ်။ဒေါအောင်ဆန်းစုကြည်ဦးဆောင်တဲ့ရဲသားအစိုးရဟာလည်းဖွဲ့စည်းပုံအခြေခံဥပဒေအရဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ဦးစီးတဲ့လုံခြုံရေးတပ်ဖွဲ့တွေကိုတစုံတရာအမိန်ပေးနိုင်ခြင်းမရှိဘူးလို့လည်းဖော်ပြထားပါတယ်။ဒါအပြင်လွတ်လပ်စွာကိုးကွယ်ခွင့်ပြောဆိုရေးသားခွင့်စုဝေးခွင့်နဲ့လူနည်းစုတွေပေါ်ခီးသွားလာခွင့်ပိတ်ပင်ကန့်သတ်တာတွေကလေးအလုပ်သမားခိုင်းစေတာတွေဆက်ပြီးဖြစ်ပွားနေတဲ့အကြောင်းအစိုးရအဖွဲ့အတွင်းပွန်လဲမြင်သာမှုကင်းမဲ့နေဆဲဖြစ်ကြောင်းစသဖြင့်ပါရှိပါတယ်။ဒီတော့အတွင်းမှာပဲရခိုင်ပြည်နယ်ကနေထွက်ပြေးသွားရသူတွေအတွက်နောက်ထပ်ဒေါ်လာတန်း90ကူညီမယ်လို့အမေရိကန်နိုင်ငံသားရေးဌာနကထုတ်ပြန်ကြေညာထားပါတယ်။မြန်မာနိုင်ငံပေါ်မှာဆက်လက်နဲ့ပစ္စည်းရောင်းချမှုကန့်သတ်တာတွေအပြင်စစ်တပ်နဲ့နေကြားဆောင်တပ်ဖွဲ့အရာရှိတွေကိုပါပိတ်ဆို့အရေးယူသွားမယ်လို့ EU ဥရောပသမဂ္ဂကဧပြီလ26ရက်နေ့ကထုတ်ပြန်လိုက်ပါတယ်။စစ်လက်နက်ပစ္စည်းတွေနဲ့ပြည်တွင်းဖိနှိပ်မှုတွေမှာအသုံးပြုနိုင်တဲ့ပစ္စည်းကိရိယာတွေတင်ပို့နေတာကိုနောက်ထပ်တစ်နှစ်ပိတ်ပင်ဖို့အတွက်သက်တမ်းတိုးလိုက်တဲ့အပြင်စစ်တပ်နဲ့နေကြားဆောင်ရဲတပ်ဖွဲ့တွေမှာအသုံးပြုနိုင်မဲ့နည်းပညာနဲ့ကုန်ပစ္စည်းတင်ပို့မှုတွေကိုပါတားမြစ်လိုက်တာပါ။ဒါပြင်လည်းစစ်တင်တန်းပို့ချတာတွေဆက်သွယ်ရေးကြဖြတ်စောင့်ကြည့်ရမှာသုံးတဲ့ပစ္စည်းတင်ပို့မှုတွေကိုလည်းကန့်သတ်လိုက်ပါတယ်။မြန်မာစစ်တပ်နဲ့နေကြားဆောင်ရဲတပ်ဖွဲ့တွေကလူအခွင့်အရေးချိုးဖောက်မှုတွေကိုဆက်ပြီးတော့ကျူးလွန်မယ်ဆိုရင်သက်ဆိုင်ရာတာဝန်ရှိတဲ့သူတွေကိုပြည်ဝင်ခွင့်ဗီဇာပိတ်ပင်တာပိုင်ဆိုင်မှုတွေကိုထိ ंछ ုပ်တာစသဖြင့်အရေးယူနိုင်မဲ့မူပေါင်းတစ်ခုကိုလည်းချမှတ်လိုက်ပါတယ်။ရခိုင်ပြည်နယ်ကလူခွင့်ရေးချွတ်ဖောက်မှုတွေနဲ့ပတ်သက်လို့မြမတက်မတော်ထိတ်တန့်စစ်ဘိုလ်ချုပ်ကြီးတွေကိုပြစ်မှတ်ထားအရေးယူသင့်တဲ့အကြောင်း EU နိုင်ငံခြားရေးရာကောင်စီကဖေဖော်ဝါရီလ26ရက်နေ့ကဆုတ်ဖြတ်ခဲ့ပြီးတဲ့နောက်အခုလိုဆုတ်ဖြတ်ချက်ထွက်ပေါ်လာတာဖြစ်ပါတယ်ရှင်။ရခိုင်ပြည်နယ်ကအခြေအနေတွေကိုလေ့လာကြည့်ဖို့အတွက်ကုလသမဂ္ဂလုံခြုံရေးကောင်စီကိုယ်စားလှယ်အဖွဲ့ဟာမြန်မာနိုင်ငံကို AB လ30ရက်တနင်္လာနေ့မှာလာရောက်မှာဖြစ်ပါတယ်။ဒီဖွဲ့ဟာပြီးခဲ့တဲ့နှစ်ဩဂုတ်လကရခိုင်ပြည်နယ်မြောင်ပိုင်းမောင်တော်ဒေသမှာစူပူကြမ်းဖက်မှုတွေဖြစ်ပွားခဲ့ပြီးတဲ့နောက်မြန်မာနိုင်ငံကိုဆေလွတ်တဲ့ကုလသမဂ္ဂရဲ့အဆင့်အမြင့်ဆုံးကုလသမဂ္ဂအဖွဲ့ဖြစ်ပါတယ်။အဖွဲ့ဝင်15ဦးပါဝင်မဲ့ဒီဖွဲ့ဟာဧပြီလ30ရက်နေ့မှာနေပြည်တော်ကိုသွားရောက်ပြီးနောက်တစ်နေ့မှာရခိုင်ပြည်နယ်ကိုခီးဆက်မှာဖြစ်ပါတယ်။ဒီကုလသမဂ္ဂအဖွဲ့ကိုဝင်ခွင့်ပြုဖို့လုံခြုံရေးကောင်စီကပြီးခဲ့တဲ့ဖေဖော်ဝါရီလကလေးကအဆိုပြုခဲ့ပေမဲ့မြန်မာအစိုးရကအချိန်မတန်သေးဘူးလို့ပြောဆိုခဲ့ပြီးအခုမှခွင့်ပြုလိုက်တာဖြစ်ပါတယ်။ဒီတော့အတွင်းမှာပဲကုလသမဂ္ဂအတွင်းမှူးချုပ်အန်တိုနီယိုဂူတာရက်စ်ရဲ့မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်အသစ်ဖြစ်လက်ရှိဂျာမနီနိုင်ငံဆိုင်ရာဆွစ်ဇာလန်တာမတ်ကြီးခရစ်စတင်းရှာရနာဘာဂနာကိုအေဗီလာ26ရက်နေ့မှာခန့်အပ်လိုက်ပါတယ်။မစ်ရှာရနာဘာဂနာဟာထိုင်းနိုင်ငံဆိုင်ရာဆွစ်ဇာလန်တာမတ်ကြီးဖြစ်ထမ်းဆောင်ခဲ့ပူးသူဖြစ်ပြီး2010ခုနှစ်ကထိုင်းနိုင်ငံရေးပြည်ပခပြည်လည်ရေးအတွက်ကုလသမဂ္ဂဂျာဝင်စည်းစက်ရာမှာဦးဆောင်ခဲ့သူလည်းဖြစ်ပါတယ်။ကချင်ပြည်နယ်မှာဖြစ်ပွားနေတဲ့စစ်ပွဲတွေအတွင်လူခွင့်ရေးချိုးဖောက်မှုတွေနဲ့အရက်သားတွေထိခိုက်သေဆုံးမှုအတွက်တပ်မတော်ကို ICC နိုင်ငံတကာရာဇဝတ်ခေါ်ယုံတင်ပြီးတော့စစ်ဆေးဖို့ပြည်တွင်းပြည်ပကချင်လူမှုအဖွဲ့အစည်း32ဖွဲ့ကလုံခြုံရေးကောင်စီကိုတောင်းဆိုလိုက်ပါတယ်။မြန်မာနိုင်ငံဟာ ICC အဖွဲ့ဝင်မဟုတ်ပေမဲ့ကုလသမဂ္ဂအဖွဲ့ဝင်နိုင်ငံဖြစ်တဲ့အတွက်လုံခြုံရေးကောင်စီကနေတဆင့်စုံစမ်းစစ်ဆေးပေးဖို့တောင်းဆိုလိုက်တာဖြစ်တယ်လို့ကချင်ရင်းချဲရေးကွန်ရက်ကဒေါ်ခွန်ကြာကပြောပါတယ်။တိုက်ပွဲအတွင်းမှာပြည်သူတွေထိခိုက်နေတာကိုအစိုးရနဲ့လွှတ်တော်ကကာကွယ်ပေးနိုင်တာမရှိတဲ့အတွက်နောက်ဆုံးအားကိုးရတဲ့အနေနဲ့ကုလသမဂ္ဂကိုရွေးချယ်တာဖြစ်တယ်လို့လည်းပြောပါတယ်။ဧပြီလ23ရက်နေ့ကထုတ်ပြန်လိုက်တဲ့အဲ့ဒီတောင်းဆိုစာမှာတော့ကချင်ပြည်နယ်အတွင်းတပ်မတော်ကလူအခွင့်အရေးချိုးဖောက်တာအရက်သားတွေကိုတတ်ဖြတ်တာနေရွှန့်ခွာပြောင်းရွှေ့ရာတွေအနေနဲ့အတူလူသားချင်းစာနာမှုဆိုင်ရာအကူအညီဖျက်တောက်တာတွေကိုလည်းလုပ်နေတယ်လို့ဖော်ပြထားပါတယ်။
ဒီအတော်အတွင်းမှာပဲကချင်ပြည်နယ်နဲ့ရှမ်းပြည်နယ်၊ကရင်ပြည်နယ်ကတိုက်ပွဲတွေကြောင့်ထောင်နဲ့ချီတဲ့ပြည်သူတွေအိုးအိမ်ဆုတ်ခွာပြီးထွက်ပြေးနေရတဲ့အပေါ်ကိုစိုးရိမ်မကင်းဖြစ်မိကြောင်းတိုက်ပွဲတွေရပ်တန့်ဖို့ပါဝင်တဲ့သူတွေအားလုံးကိုတိုက်တွန်းကြောင်းအမေရိကန်တန်ယုံကဧပြီလ26ရက်နေ့မှာထုတ်ပြန်လိုက်ပါတယ်။ထပ်ပြင်လဲရှက်သားတွေကိုအကာအကွယ်ပေးဖို့နဲ့လူသားချင်းစ
ော့ကမ္ဘာသတင်းလွတ်လပ်ခွင့်ညွှန်ကိန်းကိုဧပြီလ25ရက်နေ့ကထုတ်ပြန်ရမှာမြန်မာနိုင်ငံကမနစ်ကတဲ့အဆင့်ရောကျသွားပြီးနိုင်ငံပေါင်း180မှာအဆင့်139ကိုရောက်ရှိသွားပါတယ်။ဒေါက်ဆန်းစုကြည်ဦးဆောင်တဲ့ရတအစိုးရတက်လာပြီးချိန်ကစလို့ဒီမိုကရေစီဖော်ဆောင်ရာမှာသတင်းမီဒီယာရဲ့အခန်းကဏ္ဍကိုအကာအကွယ်ပေးဖို့ပြက်ကွက်ခဲ့တယ်လို့ဖော်ပြထားပါတယ်။အထူးသဖြင့်2019ခုနှစ်ဩဂုတ်လကရခိုင်ပြည်နယ်မြောက်ပိုင်းမှာဖြစ်ပွားခဲ့ရတဲ့ပတ်သက်ပြီးပြည်စုံတဲ့အစီရင်ခံစာတရက်ထွက်ပေါ်လာတာမရှိဘူးလို့ဆိုပါတယ်။အလားတူရိုက်တာသတင်းတောက်နှစ်ဦးအမှုဟာလည်းမပြီးပြတ်သေးပဲအကျဉ်းထောင်ထဲမှာပဲဆက်ပြီးရှိနေသေးတယ်လို့ဖော်ပြထားပါတယ်။မြန်မာနိုင်ငံကသတင်းသမားတွေအနေနဲ့မွတ်စလင်ကိုစန့်ကျင်ပြီးသတင်းရေးသားတင်ပြတာမဟုတ်ရင်အစွန်ရောက်ဗုဒ္ဓဘာသာဝင်တွေရဲ့ရန်ရန်ဆိုင်ဆိုင်ပြောဆိုဆော်ကားမှုတွေရှိနေတဲ့အတွက်သတင်းရေးသားရမှာအထူးသတိထားပြီးတီးဖြတ်ဆောင်ရွက်နေရတယ်လို့လည်းဆိုပါတယ်။ RSF ဖြစ်ထုတ်ပြန်ချက်အရနိုင်ငံပေါင်း180မှာမြောက်ကိုရီးယားကသတင်းလွတ်လပ်ခွင့်အဆိုးအဝါဆုံးအဆင့်180 Vietnam က185နဲ့တရုတ်နိုင်ငံက194အိန္ဒိယကအဆင့်138နဲ့မြန်မာကအဆင့်139ဖော်ပြထားပါတယ်ခင်ဗျာ။အသက်18နှစ်မပြည့်သေးတဲ့သူတွေကိုစစ်သားဖြစ်စုဆောင်းခဲ့တဲ့အတွက်အရာရှိ18ဦးနဲ့အခြားအဆင့်29ဦးစုစုပေါင်း48ဦးကိုစစ်စည်းကမ်းအရာအရေးယူထားတယ်လို့အစိုးရထုတ်ကြေညာသတင်းစာကဖော်ပြလိုက်ပါတယ်။ဧပြီလ26ရက်နေ့ထုတ်သတင်းစာထဲမှာတော့နိုင်ငံတော်အစိုးရရဲ့ပြည်သူအတွက်ဒုတိယတစ်နှစ်တာဆောင်းပါးမှာအခုလိုဖော်ပြလိုက်တာပါ။ကလေးစစ်သားစုဆောင်းခဲ့တဲ့အရာရှိတွေနဲ့အခြားအဆင့်တွေကိုစစ်စည်းကမ်းအရဘလို့အရေးယူဆောင်ရွက်တင်တယ်လဲဆိုတာကိုတော့ထည့်သွင်းဖော်ပြထားတာမရှိပါဘူးအသက်18နှစ်မပြည့်ပဲတက်မတော်တဲကိုဝင်ရောက်ခဲ့တဲ့ကလေးစစ်သား68ယောက်ကိုပြီးခဲ့တဲ့2019ခုနှစ်ဇွန်လ23ရက်နေ့ကမိဘအုပ်ထိန်းတဲ့သူတွေစီကိုပြန်လည်အနှံပေးခဲ့ပြီးတော့စုစုပေါင်း889ဦးကိုမိဘတွေထံကိုပြန်လည်အနှံပေးခဲ့တယ်လို့လည်းဖော်ပြထားပါတယ်အရွယ်မရောက်သေးတဲ့ကလေးတငယ်တွေကိုစစ်မှုထမ်းနေရခြင်းကလွတ်ကင်းလွတ်ဖို့အတွက်မြမဆိုးရနဲ့ကုလသမဂ္ဂစောင့်ကြည့်လေ့လာရေးအစီရင်ခံစာတင်ပြရေးလုပ်ငန်းအဖွဲ့ကြားသဘောတူညီမှုစာချုပ်နဲ့အကောင့်ထည့်ဖို့နေရဖြစ်တယ်လို့လည်းအဲ့ဒီဆောင်းပါးမှာဖော်ပြထားပါတယ်ရှင်။ရိုက်တာသတင်းတောက်နှစ်ဦးကိုထောင်ချောက်ဆင်ဖမ်းဆီးခဲ့တာလို့တရားရုံးမှာထွက်ဆိုခဲ့တဲ့ဒူရဲမှုမိုးရနိုင်တဲ့မိသားစုဝင်တွေအခြေခံလူခွင့်ရေးမဆုံးရှုံးစေဖို့အတွက်ဆောင်ရွက်ပေးဖို့မြမနိုင်ငံအမျိုးသားလူခွင့်ရေးကော်မရှင်ကဒီရဲဝင်ကြီးဌာနကိုမြစ်တာရက်ခံလိုက်ပါတယ်။ဒီကိစ္စကိုကော်မရှင်ကစောင့်ကြည့်နေပြီဆိုတာကိုပြည်ထရေးကိုအသိပေးလိုက်တဲ့သဘောဖြစ်တယ်လို့ကော်မရှင်အဖွဲ့ဝင်ဦးယူလောင်ကပြောပါရယ်။ပတင်းတော့ကိုဝါလုံးနဲ့ကိုကျော်စိုးဦးတို့နှစ်ဦးကိုအမှတ်၈လုံခြုံရေးတပ်ဖွဲ့ခွဲနဲ့ပတ်သက်တဲ့စာရွက်စာတမ်းတွေပေးပြီးဖမ်းဆီးဖို့ရဲမှုချုပ်တင်ကိုကအမိန်ပေးခဲ့တာလို့တရားလိုပြသက်တည်ဒူရဲမှုမိုးရံနိုင်ကဧပြီလ20ရက်နေ့ကရန်ကုန်မြောက်ပိုင်းခရင်တရားရုံးမှာထွက်ဆိုခဲ့ပါရယ်။ဒူရဲမှုမိုးရံနိုင်ဟာခွင့်ပြုချက်မရှိဘဲသတင်းတော့နှစ်ဦးကိုအင်တာဗျူးဖြေဆိုခဲ့မှုအတွေ့ရဲစည်းကမ်းထိန်းသိမ်းရေးဥပဒေ16ခါခွေးနဲ့ချုပ်နှောင်ခံရပြီးမိသားစုနဲ့တွေ့ခွင့်ရတာ၄လကျော်ပြီဖြစ်ပါတယ်။ဒီမှုနဲ့ပတ်သက်လို့အမှန်တရားပေါ်ပေါက်ရေးအတွက်ကူညီပေးဖို့နိုင်ငံတော်အတိုင်းအမြံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်နဲ့သမရဦးဝင်းမြင့်ကိုမိသားစုဝင်တွေကမြစ်တက်ရက်ခံထားပါတယ်။အလားတူပဲရက်ဖက်အဖွဲ့အစည်း163ဘွဲ့ရလဲရိုက်တာသတင်းတောက်နှစ်ဦးအမှုဒူရဲမှုမိုးရံနိုင်အမှုတွေနဲ့ပတ်သက်ပြီးတရားမျှတမှုရှိအောင်ဆောင်ရွက်ပေးဖို့သမရဦးဝင်းမြင့်ကိုအိတ်ဖွန့်စာပေးပို့ထားပါတယ်ခင်ဗျာ။မွန်ပြည်နယ်မှာတရားမဝင်တင်သွင်းလာတဲ့ကားတွေနဲ့ပတ်သက်ပြီးတော့တက်မတော်အရာရှိလေးဦးအပါအဝင်အရက်သား၁၂ဦးကိုပို့ကုန်သွင်းကုန်ဥပဒေပုံမှန်ရှင်းနဲ့ဖမ်းဆီးလိုက်ပါတယ်။ဧပြီလ22ရက်နေ့ကကြိုင်ပြောမြို့နယ်6နှစ်ခွာကျေးရွာကအတရံတရားမှာလိုက်စင်မဲ့ကားဆက်တစ်စီးကိုဖမ်းဆီးရမှာအရက်သားတွေမောင်းလာတဲ့ကား9စီးနဲ့ကျန်တဲ့4စီးကတော့တက်မတော်အရာရှိလေးဦးမောင်းနှင်လာတာလို့မွန်ပြည်နယ်ရဲတပ်ဖွဲ့ဦးစီးဌာနကရဲမှုမြင့်ဝင်းကပြောပါတယ်။ဖမ်းမိခဲ့တဲ့သူတွေထဲမှာပိုကြီးအဆင့်ရှိတဲ့တက်မတော်သားအရာရှိလေးဦးပါဝင်ပြီးသူတို့ကိုဖမ်းဆီးတဲ့နေမှာပဲအမှတ်နှစ်လျှက်စစ်နဲ့စက်မှုအင်ဂျင်နီယာတယင်းကတယင်းမှုကိုလွှဲပြောင်းပေးထားပြီးစစ်ဥပဒေနဲ့အရေးယူမလားအရက်ဖက်တရားရုံးကိုပြန်လွှဲမလားဆိုတာကတော့မသိရသေးဘူးလို့လည်းရဲမှုမြဝင်ကပြောပါရယ်အဲ့ဒီလိုက်စင်မဲ့တရားမဝင်ကားတွေကိုကရင်ပြည်နယ်မြဝတီကနေမွန်ပြည်နယ်မူတုံဘက်ကိုမောင်းလင်လာတဲ့အချိန်မှာအခုလိုဖမ်းဆီးမိတာလို့လည်းသိရပါရယ်ရှင်လွတ်လပ်တဲ့အာရှတန် RFA ရဲ့သတင်းမဂ္ဂဇင်းအစီအစဉ်တွေကိုထုတ်လွှင့်နေတာပါရှင်။အခုတစ်ခါမှတော့သတင်းပေးပို့ချက်တွေကိုဇက်တိုက်ထုတ်လွှင့်သွားမှာပါ။ရန်ကုန်တိုင်းလှိုင်တာယာမြို့နယ်ထိမ်မင်းတုတ်တန်အနီးကအမှိုက်ပုံမှာဧပြီလ22ရက်နေ့ကစတင်ခဲ့တဲ့မီးလောင်ကျွမ်းမှုကို၃ရက်အကြာမှထိမ့်သိမ်းနိုင်ခဲ့ပါတယ်။
မိဂိုငွေတွေကိုရှူရှိုင်းမိတဲ့အတွက်လှိုင်းသားရဆေးရုံကိုတက်ရောက်ပြီးဆေးကုသနေရသူဟာအခုချိန်ထိ16ဦးရှိနေပါတယ်။ RFA သတင်းတော်ကိုထက်အားကတင်ပြထားပါတယ်ရှင်။ပြီးခဲ့တဲ့ April 22ရက်နေ့ကစတင်လောင်ကျွမ်းခဲ့တဲ့လှိုင်းသားရမြို့နယ်ထိပ်ပင်တုတ်တန်အနီးကအမိုက်ပုံမီးလောင်ကျွမ်းမှုကိုထိန်းနိုင်ခဲ့ပြီလို့မြန်မာနိုင်ငံမီးသတ်တပ်ဖွဲ့ကပြောပါတယ်။ဒီဘာကြောင့်စတင်လောင်ကျွမ်းတာကိုတော့မသိနိုင်သေးကြောင်းနဲ့ပဝင်းချကိုဒုက္ခပေးနေတဲ့မိဂိုတွေကိုပျောက်သွားအောင်ဆက်လက်လှုပ်ဆောင်နေကြောင်းရောင်တိုင်းမိသက်ဦးစီးဌာနညွှန်ကြားရေးမှူးဦးမျိုးဝင်းကပြောပါတယ်ကျွန်တော်တို့ကမီးမငိမ့်မချဲရတော့ကျွန်တော်တို့ကဘာကြောင့်ဖြစ်တယ်ဆိုတာပြောလို့မရသေးဘူးခင်ဗျဘုကတော့ကျွန်တော်တို့ကပထမအဆင့်မီးကိုထိန်းချုပ်နိုင်တယ်ဒုတိယအဆင့်ကတော့မီးလုံးဝငိမ့်သွားအောင်မီးကိုပေါ့နော်အခုပဝင်းချကိုအနောက်ရှက်ပေးနေတဲ့ဒီမီးကိုတွေပျောက်သွားအောင်ဆိုပြီးတော့ဆောင်ရွက်နေတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ cost of fire မီးစတဲ့လောင်ကျွမ်းတယ်ဆိုတာတော့မစုံစမ်းရသေးပါဘူးခင်ဗျဟုတ်ဂျပူမျိုးတို့စီပင်တရားရေးဌာနကဒေါက်တာအောင်မြင့်မော်ကတော့အခုမီးလောင်တဲ့အမိုက်တွေဟာမီးဖို့ကြောင့်သုံးအမိုက်တွေဖြစ်ပြီးဓာတ်ဥပဒေပစ္စည်းတွေမပါဝင်ကြောင်းနဲ့မီးလောင်မှုကြောင့်ကာဗွန်နိုင်အောက်ဆိုက်ကာဗွန်မနောက်ဆိုက်စတဲ့ဓာတ်ငွေတွေထွက်လာနိုင်တာကြောင့်ပြည်သူများနှာခေါင်းဆီးများတက်ထားဖို့နဲ့ရင်ကျက်တာတွေအသက်ရှူကျက်တာတွေဖြစ်လာနိုင်တာကြောင့်ကြိုတင်ကာကွယ်ဖို့လိုကြောင်းသူ့ရဲ့လူမှုကွန်ရက် Facebook စာမျက်နှာမှာတတိပေးထားပါတယ်။အမိုက်ပုံလောင်တဲ့မီးဆိုတာတုံငွေလောင်တဲ့မီးဖြစ်ကြောင်းနဲ့အနံဆိုးထွက်တက်ပေမဲ့အစိတ်အသင်တာတွေမရှိနိုင်ကြောင်းရောင်းတိုင်းမီးတပ်ဦးစီးဌာနညွှန်ကြားရေးမှူးဦးမျိုးဝင်းကဆက်ပြောပါတယ်။မီးလောင်တဲ့မီးခိုးတွေကိုရှုံမိပြီးမီးခိုးအစိတ်တင့်ပြီးမနေ့ညကလူနာ16လောက်လှိုင်းတန်းရမြို့နယ်စေယုံကိုရောက်ရှိလာပြီး၃ယောက်ကိုပြမလူနာဌာနမှကုသပေးပြီးပြန်လည်ကောင်းမွန်သွားတာကြောင့်စေယုံကဆင်းသွားပြီးစေယုံမှာ73ဦးကျန်ရှိသေးကြောင်းလှိုင်းတန်းရမြို့နယ်စေယုံတာဝန်ရှိသူတွေကပြောပါတယ်။မီးခိုးငွေတွေကိုရှုရှိုက်ပြီးလို့စေယုံရောက်လာတဲ့လူနာတွေနဲ့ပတ်သက်ပြီးလှိုင်းတန်းမြို့နယ်စေယုံအုပ်ဒေါက်တာဆန်းလွင်ဦးကအခုလိုပြောပါတယ်။ဒီကကာဗွန်မိုနောက်ဆိုက်ပွင့်စနီလို့ကျွန်တော်တို့ကကနဦးတာဒိုင်ဂနိုစစ်တက်နော်ပရိုဗိုရှင်နယ်ဒိုင်ဂနိုစစ်ပေါ့ကနဦးတက်ကောက်ချက်ချပြီးတော့တင်ထားရမယ်တက်ဆိုင်ရာစေကုသဆောင်မှာတမားတော်ကြီးနဲ့တက်ဆိုင်ရာဆရာဝန်ကြီးရဲ့ထပ်ပြီးပြန်လည်ဆန်းစစ်ပြီးကုသတဲ့အခါမှာကြတော့တက်တဲ့အခါမှာကျွန်တော်တို့ကာဗွန်မိုနောက်ဆိုက်ပွင့်စနီရဲ့လက္ခဏာတွေနဲ့ကုသနေခြင်းမဟုတ်တော့ဘဲနဲ့ကျွန်တော်တို့ဒီကသူ့ရဲ့တက်ဆိုင်ရာနှလုံးမကောင်းလို့ကုပေးတယ်တွေးတို့ကြိပေးတယ်စီးကျူထိန်းပေးတယ်သတိပေးပါနော်အဲ့လိုမျိုးပေါ့နော်တက်ယူနော်အစမာသမားဆိုတော့အစမာပေါ့ပန်းနာရင်ကျက်ကိုတော့ဒီအရီရှိနေတာကိုပန်းနာရင်ကျက်ဖြစ်နေတာကိုကျွန်တော်တို့တက်တအောင်ကုသပေးတယ်သတိပေးနော်အဲ့ဒီမိလာမှုအနီးနားနေရာတွေထဲကတစ်ခုဖြစ်တဲ့20ရက်ကွက်ကနေစေုံလာတက်ရောက်နေသူတဦးရဲ့မိသားစုဝင်ဒေါ်မာလာကအခုလိုပြောပါတယ်မနေ့ကဟိုဟာ၈နာရီလောက်ကရွာအလှူကနေပြန်လာတယ်ပြန်လာပြီးတော့တနေကုန်ဒီအညော်နဲ့နေရနှမ်းပြီးတော့သူကအစာလည်းမစားတော့ဘူးအေးအေးပဲတောက်ပြီးတော့အေးတောက်လိုက်အန်လိုက်အေးတောက်လိုက်အန်လိုက်နဲ့အဲ့လိုမျိုးဖြစ်တယ်အခုအချိန်နေရတက်တာတယ်ဟုတ်ကဲ့20ယောက်ကဒေါ်ရီကလည်းသူတို့ရက်ွက်ထဲကပြည်သူတွေမိကိုငွေရှူရှိုက်ပြီးလို့ခံစားနေကြရတဲ့အခြေအနေကိုအခုလိုပြောပါတယ်ဒီညော်ကဘလို့ညော်လဲဆိုတဲ့ဘက်ကိုမိရှို့တဲ့ညော်အနတ်မဟုတ်ဘူးလေသူကကော်တော်တွေရောဘာတွေရောမချိမဆက်အဲ့ဒီညော်ကိုခံလိုက်တဲ့အတွက်ကြောင့်သားရဲ့လက်ချောင်းတွေမှာရှက်တတတွေဖြစ်ပြီးတော့မှုန်းပြီးတော့ချောင်းတွေဆိုးတာတွေအဲ့ဒါတော့ကလေးလူကြီးအကုန်လုံးပေါ့ချောင်းတွေဆိုးပြီးတော့ရင်းနေကြက်တက်လာတာတွေအဲ့ဒီမီးလောင်မှုဖြစ်ပွားတဲ့အနီးနားမှာရှိတဲ့လူနေရပ်ကွက်တွေမှာလေတန့်စင်မှုဘလောက်ရှိလဲဆိုတာကိုတိုင်းတာနေပြီးလေတန့်စင်မှုမရှိပါကခလေးတွေတက်ကြီးရွယ်အိုတွေကိုဝင်ဆောင်မိခင်တွေနဲ့မမမချမ်းဖြစ်နေသူတွေကိုလေယာခွဲထုတ်သွားမယ်လို့လှိုင်းသားရမြို့နယ်စေယုံအုပ်ဒေါက်တာဆန်းလွင်ဦးကပြောပါတယ်ခရမနက်ကလူကြီးတွေအစီအမံတော့ evacuation လို့ခေါ်တဲ့ဒီ vulnerable group ထိလွယ်ရှာလာနေတဲ့အုပ်စုခုနပြောတဲ့စီဂျူတွေရှိရအဲအသက်ဒီကအသက်ရှူလမ်းကြောင်းပေါ့တက်ရှူလမ်းတော့နားလိုက်ရှိရလို့ဒါမျိုးတွေဒါ OHD မအသက်85အထိအဲဆိုရင် under 1လို့ခါလေတနည်းအောင်လေ pregnancy ကိုဝင်ဆောင်မိခင်နေဒါဖြစ်အဆက်အသွယ်အဲ့လိုဖြစ်နိုင်ခြေရှိတဲ့အုပ်စုမျိုးကိုဒါ evacuation လို့ဆိုတော့ကျွန်တော်တို့သူ့ကိုခွဲထုတ်ပို့အနေတကယ်လို့အဲ့ဒီနေရာတွေကထက်လဲနော်ဟို gas ကလည်းရှိမယ်ဆိုရင်အဲ့ဒါတွေကိုအဲ့လိုဘလို့နေရာတွေကိုစီမံပြီးဘလို့လုပ်မယ်ဆိုတော့အစီအမံမျိုးလဲညွှန်ကြားသွားတာကျွန်တော်သိရတယ်ရန်ကုန်တမျိုးလုံးကအမိုက်တွေအားလုံးစွန့်ပစ်တဲ့နေရာတွေထဲမှာအခုမီးလောင်နေတဲ့ထေမင်းတုတ်တဲ့အနီးကအမိုက်ပုံနဲ့နောက်တူမျိုးနယ်ကဒဝဲချောင်းအမိုက်ပုံတို့ဖြစ်ပါတယ်ခင်ဗျာအားလုံးပဲဘတ်စင်တဲ့မဲဂဇင်းအစီအစဉ်ကိုထုတ်လွှင့်နေရပါခင်ဗျာသတင်းတော့နှစ်ဦးအမှုနဲ့ဆက်ဆက်ပြီးတော့ဖန်စီထိမ့်သိမ်းခံထားရတဲ့ဒူရဲမှုမိုးရံနိုင်မိသားစုနဲ့တွေ့ဆုံခွင့်ရရှိရေးအပြင်အခြေခံလူ့အခွင့်အရေးတွေမဆုံးရှုံးစေရေးအတွက်လိုအပ်သလိုဆောင်ရွက်ပေးဖို့ပြည်ထောင်စုဝန်ကြီးဌာနကိုမြန်မာနိုင်ငံအမျိုးသားလူ့အခွင့်အရေးကော်မရှင်ကမြစ်တာရက်ခံလိုက်ပါတယ်ဒ
ူရဲမမွေးရနိုင်ရဲ့မိသားစုဝင်တွေမှာဘယ်လိုအခွင့်အရေးဆုံးရှုံးမှုတွေရှိနေလဲဆိုတာကော်မရှင်ကစောင့်ကြည့်သွားမယ်လို့လည်းကော်မရှင်အဖွဲ့ဝင်ဦးယူလွန်အောင်ကပြောပါတယ်။ဦးယူလွန်အောင်ကို RFA သတင်းတော့ကိုကျော်စောဝင်းတွေ့ဆုံမိမြထားပါတယ်ခင်ဗျာ။ဆရာတို့ဒီနေ့လူ့ဝင်ရေးကော်မရှင်ကနေပြီးတော့ဒီလူကြီးတွေဆွေးနွေးမှုတစ်ခုပြုလုပ်တယ်လို့ကြားသိရတယ်။လူရဲမွေးမွေးရနိုင်ကိစ္စနဲ့ပတ်သက်ပြီးတော့ဆရာဘာများအဓိကဆွေးနွေးပြလဲဗျာ။အဓိကတော့ဟိုကျွန်တော်တို့ကမီဒီယာတွေကလည်းမေးကြတာပေါ့ပြီးခဲ့တဲ့စနေနေ့ကနေတော့ကျွန်တော်မေးကြတာပေါ့ဒီဦးရမွေးရနိုင်ရဲ့ procedure နဲ့ပတ်သက်ပြီးတော့ဟိုဘယ်လိုခေါ်မလဲဘယ်လိုများသူပုံမှာကေတင်နိုင်မလဲ။ဘာညာပေါ့လေ။အဲ့တော့ကျွန်တော်တို့ကဒါကိုဥပဒေအရဆိုရင်တော့တရားရုံးကိုရောက်နေတဲ့ကိစ္စဆိုရင်ကျွန်တော်တို့ကော်မရှင်ဥပဒေပုံမှာ39ရောက်ကျွန်တော်တို့ဝင်ရောက်စုံစမ်းမှုစစ်ဆေးဖွင့်မရှိတော့ဘူးဗျ။မရှိတော့အဲ့တော့ဒါကိုကျွန်တော်တို့ဘယ်လိုများလုပ်ရင်ကောင်းမလဲဆိုတဲ့အာကိုအဓိကထားပြီးစဉ်းစားတာပါပဲ။အဲ့ဒီချိန်ထဲမှာပဲခုနဟိုကျွန်တော်တို့ဟိုပါပေါ့။အဲဒီမြန်မာသတင်းသမားများကာကွယ်ရေးကော်မတီပေါ့။အဲ့ဒီကနေမှကျွန်တော်တို့စီကိုတိုင်စာလေးတစ်ထောင်ပို့ပါတယ်အချိန်ကြိုက်ကလေးပါပဲဒီမနေ့ပဲသူတို့တိုင်စာပို့တယ်ပို့တော့အဲ့ဒီတိုင်စာအရာဒါဆိုရင်ငါတို့ကဟိုဝင်ရောက်လို့ရပြီပေါ့နော်အဒီတိုင်စာလေးကိုကျွန်တော်တို့ကဟိုပြည်ရေးဝန်ထမ်းတော်ကိုဟိုဒါလေးကိုအခြေခံပြီးကျွန်တော်ပို့တာပေါ့အဓိကတော့ကျွန်တော်တို့ကတော့ဥပဒေကြောင်းအရာသူ့ကိုအရေးယူတာတွေပါကျွန်တော်တို့ကဝင်ရောက်ဆွတ်ဖက်လို့မရပါဘူးသို့တော့ဥပဒေကြောင်းအရာအပြစ်ရှိလို့ပဲဖြစ်ဖြစ်တန်တရားရှိလို့ပဲဖြစ်ဖြစ်ဆိုဆွဲထိန်းသိမ်းခံထားရတဲ့သူတယောက်ဟာဘလို့အခြေအနေမှာဖြစ်ဖြစ်လူခွေဆုံးရှုံးလို့မရပါဘူး။ဒါကြောင့်သူ့ကိုမိသားစုနဲ့တွဲဆောင်ခွင့်ပေးဖို့ဆိုရလဲတစ်ချက်ပေါ့နော်။နောက်ပြီးတော့မှသူ့ရဲ့အခြေခံလူခွင့်ကြီးတွေမဆုံးရှုံးစေဖို့ပေါ့နော်။အခြေခံလူခွင့်ကြီးဆိုတာအဆုံးပါပါတယ်။ကျွန်တော်တို့ကဟိုရှိနေနေတွဲဖို့ညီမနေချက်မှုမခံရဘူး။လူဝတ်တဲ့စေဝါကုသမှုခံယူခွင့်စတာတွေပေါ့။ဒါတွေအဲ့ဒီအခြေခံလူခွင့်ကြီးတွေမဆုံးရှုံးစေမတိခက်မနစ်နာစေရတဲ့လူ့အတွက်လို့ဆောင်ရွက်ပေးဖို့ဆိုပြီးကျွန်တော်တို့ကပြည်ရေးဝင်ထဏာကိုဟိုမြစ်တရခန့်နေဖို့ဆိုတော့ကျွန်တော်ဆုံးဖြတ်ပါတယ်အဲဆုံးဖြတ်တဲ့အတိုင်းပဲကျွန်တော်တို့ပြည်ရေးဝင်ထဏာကိုစာလဲရေးပြီးပါပြီအဲလက်မှတ်လဲထိုးပြီးပါပြီအခုကျွန်တော်တို့ပို့လုပ်နေပါတယ်ခင်ဗျဟုတ်ကဲ့ဆရာနောက်တစ်ခုကသူပြောရတဲ့အထက်မှာပေါ့နော်ဒီသူ့ရဲ့အထက်လူကြီးကခိုင်းလို့သူခိုင်းရင်မလုပ်ရရင်အလုပ်ဖြစ်မယ်ပါ냐ဆိုပြီးတရားရုံးမှာထွက်ဆိုသွားတာရှိရဆရာအဲ့တော့ဒီလိုပြောဆိုမှုကတော့ဒါနောက်ကျသူထိမ့်သိမ့်ခိုင်းတာ129ရက်ရှိတယ်လို့သူပြောပါတယ်ပေါ့ဒီလိုမိသားစုနဲ့ပေးမတွေ့ဘူး129ရက်ကြာတယ်ဒီလိုထိမ့်ချောက်မှုတွေကတော့လူ့ခွင့်ရေးချိုးဖောက်တယ်လို့ပြောလို့ရတာဆရာဩဒီလိုပေါ့ဗျာဟိုကျွန်တော်တို့အခြေခံကျွန်တော်တို့ဒီကမ္ဘာလူ့ခွင့်ရေးကြီးညာသဏ္ဍာန်မှာလူတယောက်ကမတရားဖန်ဆီးချုပ်နှောင်ရင်မခံရစေရဘူးဒါလူ့ခွင့်ရေးမတရားဖန်ဆီးချုပ်နှောင်တယ်ဆိုရင်တော့လူ့ခွင့်ချိုးဖောက်တာပေါ့သို့သောဒီနေရာမှာလည်းဖန်ဆီးချုပ်နှောင်ပြီးလို့ရှိရင်လည်းပဲမိသားစုနဲ့တွေ့ရမယ်ဒါကခုနကကျွန်တော်ပြောခဲ့တဲ့အခြေခံလူ့ခွင့်ရေးတွေပေါ့ဒါတွေကိုချိုးဖောက်တယ်ဆိုရင်တော့လူ့ခွင့်ချိုးဖောက်တာပေါ့သို့ဒီကိစ္စမှာလူ့ခွင့်ရေးချိုးဖောက်ခြင်းဟုတ်တယ်မဟုတ်ဘူးဆိုတော့ကျွန်တော်တို့ဝင်ပြီးတော့ investigation ပေါ့နော်ဝင်ပြီးစုံစမ်းစစ်ဆေးမှုတစ်ခုလုပ်ဖို့လိုတာပေါ့လိုတာသို့တော့ဥပဒေကကျွန်တော်တို့ကိုဒီအခြေအနေမှာတရားရုံးကိုရောက်တော့အမှုကိုဝင်အောင်စုံစမ်းစစ်ဆေးခွင့်မပြုထားဘူးဆိုတဲ့အတွက်ကြောင့်ဒါဒီလူ့ခွင့်ရေးချိုးဖောက်မှုနဲ့အကျုံးဝင်သလားမဝင်ဘူးလားကိုကျွန်တော်တို့ကဒီနေရာကနေပေါ့ဟိုဘယ်လိုပေါ့တရားမစုံစမ်းမစစ်ဆေးဘဲနဲ့ဆုံးဖြတ်ဖို့ကြတော့ဟိုမှားသွားမှာစိုးတယ်ပေါ့ဒါနဲ့ပတ်သက်လို့ကျွန်တော် comment ပေးဖို့နည်းနည်းခက်ပါတယ်လို့ဖြေကြားပေးရတယ်ဟုတ်ကဲ့ဆရာနောက်တစ်ခုကပေါ့အခုသူ့မိသားစုကလေးတွေလည်းကြံခဲ့တယ်မိအမျိုးသမီးလည်းကြံခဲ့တယ်နေတရားလည်းမရှိဘူးလို့သူတို့ဟိုတနေ့ကသတင်းစာရှင်းလင်းပွဲလုပ်ရတဲ့အခါပြောရတဲ့အခါကျတော့လူ့ခွင့်ရေးကော်မရှင်နေနဲ့ရောဆရာဒီမိသားစုကိုဘယ်လိုမျိုးစောင့်ရှောက်မှုတောင်းဝန်တစ်ခုခုဥပဒေကြောင်းရောကာကွယ်မှုဘယ်လိုများလုပ်ဖို့အစီအစဉ်ရှိလဲဆရာကျွန်တော်တို့ကဒီအမျိုးသမီးပေါ့သူ့ရဲ့ဇနီးတယ်မိသားစုအနေနဲ့ဘယ်လိုလူ့ခွင့်ချိုးဖောက်မှုနှိမ့်နာမှုရှိတယ်လဲဆိုတာကိုကျွန်တော်တို့ကိုလေ့လာဖို့အစီအစဉ်ရှိပါတယ်ဒါကျွန်တော်တို့ကဆက်ပြီးလုပ်သွားဖို့အစီအစဉ်ရှိပါတယ်ဟုတ်ကဲ့အခုဆိုရင်သူတို့ပြောတဲ့အထက်မှာသူတို့ဆွေထိလမှုတွေလည်းရှိနေတယ်ဆရာဒီအသက်အနေရပဲဖြစ်ဖြစ်အိုးအိမ်လုံးကြုံရပဲဖြစ်ဖြစ်ဒီလိုမျိုးထိနေဆောင်ဆောင်မှုပိုင်းအောင်ဆရာအဲ့ဒါကိုကျွန်တော်ပြောတာပေါ့ဟိုတဘောကတော့ဒီကိစ္စကိုကျွန်တော်တို့စောင့်ကြည့်နေပြီဆိုတာကိုပြည်ထရေးကိုကျွန်တော်တို့အတိပေးလိုက်တာပါပဲကျွန်တော်ပြောတာကလူရဲမှုမိုးရံနိုင်အပါအဝင်ပေါ့နော်သူ့ရဲ့မိသားစုကိုသူ့ရဲ့လူခွင့်ရေးကိုအခြေခံလူခွင့်ရေးကိုမထိခိုက်စေဖို့လုပ်ပေးပါလို့မြစ်တရခန့်တာအဲ့တော့ဒီပေါ်မှာပြည်ထရေးဝန်ထမ်းတာအနေနဲ့ဒါလေးလေးစားစားလုပ်သွားမယ်တဘောရှိပါတယ်။ဟောကျွန်တော်တို့အတိပေးလိုက်ပြီဒါကိုကျွန်တော်တို့စောင့်ကြည့်နေပြီဆိုတဲ့အတွက်ကြောင့်သူလည်းဟိုတတိထားပြီးလုပ်သွားမယ်လို့ကျွန်တော်တို့ယုံကြည်ပါတယ်။ RFA ပတ်စင်သတင်းမဂ္ဂဇင်းအစီအစဉ်ကိုကြည့်ရှုနေရတာပါရှင်။
နိုင်ငံသားစီစဉ်မှုတက်သေးခံကပ်ပြားထုတ်ပေးတဲ့ကိစ္စကျင်းသားတချို့ကိုလူငယ်ခွင့်ပေးတဲ့ကိစ္စအပါအဝင်လက်ရှိအစိုးရဆောင်ရွက်နေတာနဲ့ပတ်သက်ပြီးတော့ကြက်ခိုင်ဖွံ့ဖြိုးရေးပါတီကဧပြီလ24ရက်နေ့ကရန်ကုန်မြို့တန်လွင်လမ်းမှာရှိတဲ့ပါတီရုံးချုပ်မှာသတင်းစာရှင်းလင်းပွဲပြုလုပ်ပြီးတော့ဝေဖန်လိုက်ပါတယ်။ RFA သတင်းတောင်ကိုတန့်စင်ဦးတင်ပြထားပါတယ်ရှင်။နိုင်ငံသားစီစဉ်မှုတက်သေးခံကပ်ပြား MVC National Verification ကကန်ဆောင်ထားသူတွေကိုတနင်္ဂနွေလုံးတော်လောက်ကင်းပြုလိုက်တဲ့ကိစ္စကိုပြင်းပြင်းထန်ထန်ကန့်ကွက်ကြောင်းနဲ့နိုင်ငံတော်သမ္မတထံအိတ်ဖွင့်ပေးစာပေးပို့သွားမယ်လို့ကြက်ကန်ဖွံ့ဖြိုးရေးပါတီပြောရေးဆိုခွင့်ရှိသူတွေကဒီကနေ့ပြောလိုက်ပါတယ်။ MVC ကကန်ဆောင်ထားသူတွေကိုလွတ်လပ်စွာတော်လောက်ကင်းပေးလိုက်ရင်တိုင်းပြည်လုံးကျုံရေးအတွက်အလုံးအန္တရာယ်ကြီးရာကြောင်းကန့်ကွက်တာဖြစ်တယ်လို့ပါတီရဲ့ပြောခွင့်ရပုဂ္ဂိုလ်ဒေါက်တာနန္ဒာလှမြင့်ကပြောပါတယ်။ဒါကြောင့်ဒီကနေ့ MVC ကကန်ဆောင်ထားတဲ့ပုဂ္ဂိုလ်တွေကတနင်္ဂနွေလုံးလွတ်လပ်စွာတော်လောက်ကင်းပေးမယ်ဆိုရင်တရားဥပဒေစိုးမိုးရေးကိစ္စတွေလူလာတဲ့လူတိုင်းကိစ္စတွေကိုပြသက်ပြီးတော့မှဒါကျွန်တော်တို့နိုင်ငံအတွက်အလွန်အန္တရာယ်ကြီးမားတယ်ဆိုတော့ဆင်းရဲကြတာအပြစ်ပြုလို့ပေါ့တကယ်ပဲတနိုင်ငံလုံးကိုလွတ်လပ်စွာတော်လာပြီးပြင်းနေဆိုရင်ကျွန်တော်တို့ပါတီတွေရဲ့ပြင်းပြင်းထန်ထန်ကန့်ကွက်ဆောင်ရွက်တော့မှာလည်းဖြစ်ပါတယ်အဲ့ဒီလိုပဲကျွန်တော်တို့ရဲ့ရင်ပချင်းကျူတဲ့နိုင်ငံလူနိုင်ငံသားအားလုံးအဖွဲ့အစည်းအားလုံးနဲ့လက်တွဲပြီးတော့မှတက်ပြတ်တာကျွန်တော်ဆောင်ရွက်တော့မယ်လို့ပဲတင်ပြလို့ပါဒီနေရာမှာကျွန်တော်တို့ပါတီအနေနဲ့မကြခင်ခုံမဲ့ဆွတ်တော်မှာပြည်တော်စုအစိုးရကိုတိုက်တွန်းကြောင်းအရေးကြီးအစိုးရကိုတည်ပြီးတော့မှာဖြစ်ပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးတော့ဒါမဲ့ဂျပန်မျိုးမှာပဲကျွန်တော်တို့ရဲ့ရေပချင်းတူတဲ့ဖွဲ့စည်းနိုင်ငံရေးပါတီအနေနဲ့လည်းကျွန်တော်တို့ပူးပေါင်းပြီးတော့မှာအစိုးရကိုတောင်းဆိုရှိပါတယ်နိုင်ငံတော်တမလားခံတယ်လူမှုဝန်ထမ်းကေတဲ့အင်းနဲ့ပြည်လည်နေရာခြားတိုင်းဝန်ကြီးဌာနပြည်တော်စုဝန်ကြီးဒေါက်တာဝင်းမြတ်ကြီးက MVC ကကိုင်ဆောင်ထားသူအလုံးလူဝင်မှုကြီးကြပ်ရေးပုံစံလေးဖြစ်ပြီးတာနဲ့တနင်္ဂနွေလုံးမှာလွတ်လပ်စွာတွာလာခွင့်ရှိရလို့ဧပြီလ19ရက်နေ့ကရန်ကုန်မြို့ NRPC ရုံးမှာပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာပြောခဲ့တာဖြစ်ပါတယ်။ဒါအပြင်လူငယ်ချမ်းသာခွင့်ပေးတဲ့အပေါ်မှာလည်းဝေဖန်ကြပါတယ်။ကြက်ကန်ဖွံ့ဖြိုးရေးပါတီရဲ့ပြောရေးဆိုခွင့်ရှိသူတဦးဖြစ်တဲ့ဦးလာသိန်းကတမရရဲ့လူငယ်ချမ်းသာခွင့်ဟာတာဝန်ညီမျှရှိတဲ့ကြောင်းပြောပါတယ်။ဒီလိုတွေ့ပြီးတဲ့အတွက်ကြောင့်ကျွန်တော်ပါတီကပြုစုပါတယ်တို့တော့သာတဲ့နဲ့ဒိဋ္ဌာနဲ့ချက်တယ်ပေါ့အစိုးရအနေနဲ့စက်စက်မမလေးစဉ်းစားဆောင်ရွက်ဖို့လိုအပ်ပါတယ်တရားလိုပါတယ်အဲ့တော့ကျွန်တော်တို့ကလည်းကြည့်မယ်ဆိုရင်တိတ်မကြသေးတော့ကာလကမြန်မာပြည်ကျမ်းမှနဲ့မန္တလေးမှာကျွန်တော်ဖြစ်ပေါ်ခဲ့တဲ့အင်္ဂါတော်လေးနဲ့ချို့ဒါကြောင့်ဒီချမ်းသာတော်ပါပါခဲ့ပါကြောင့်ကိစ္စအာဇာမူသားမှုကိစ္စတွေနဲ့နိုင်ပတ်သက်နေတဲ့ကိုယ်တိုင်ကြောင်းပါတယ်ပြန်ပါလာပါလေပြန်ပါအမှုတွေရဲ့အတိတ်နဲ့ပေါ့ဒီပြီးတော့စဉ်းစားပြီးလိုအပ်ပါမယ်။ဒါအပြင်အစိုးရဝန်ထမ်းတွေကိုလစာတိုးပေးမဲ့အပေါ်အငိမ့်စားဝန်ထမ်းတွေကိုလည်းတိုးပေးတင်ကြောင်းနဲ့ကုန်စည်နှုန်းမတက်အောင်ထိန်းချုပ်ဖို့လိုရလို့လည်းဦးလာသိန်းကပြောပါတယ်။အတိတ်ကတော့အခြေခံစားမှုကိုမျိုးအဲ့ဒါမျိုးတွေဒိန်းနှုန်းတစ်ချက်ချင်းမတက်တော့ဘူးလိုပါတယ်။အခုချိန်မှာတော့ဒိန်းနှုန်းတွေတော့တည်တည်ကြာတာတက်လာမှုရှိသေးပေါ့။ဘာကြောင့်လဲဆိုတော့ဘတ်ဂျက်ကြီးရတော့နေတယ်ခါကြတော့ဒီပရယာစာမှာဘတ်ဂျက်ကြီးရပြောမယ်တိုင်းဘတ်ဂျက်ကြီးရပြောမယ်ဒီမှာအမှဖြစ်တယ်ပြော။ဒါနည်းနည်းအချင်းစောက်ဖို့စောက်ဖို့လည်း။အဲ့ဒီလိုတင်ကြရင်လည်းဒီကုန်စည်လို့ရတယ်ပြင်းပြင်းနဲ့ပြေးပြေးကျက်လာလို့ရှိရှိ။တိုးပြီးတဲ့လစာနဲ့လောက်မှမရှိခဲ့ဘူးဖြစ်ခဲ့တယ်။လက်ရှိဖြစ်ပေါ်နေတာတဲ့ပို့ပြီးတော့ပြန်ပမှဆိုးဖို့နိုင်တယ်များလာမှာဖြစ်ပါ။အဲ့လိုဖြစ်ရင်ဘာဖြစ်မလဲ။ Inflation တွေများinflation များလာတာစုပ်မှုတွေလည်းပုံများလာအဲ့လိုဖြစ်ရင်ဘာဖြစ်လဲနိုင်ငံတော်မတည်ငြိမ်မှုဆိုပြီးတော့ FDI ကိုလည်း foreign direct investment တွေလုံးနေလာမှာပေါ့ဒီကနေ့သတင်းစာရှင်းလင်းပွဲကိုပါတီရဲ့ပြောရေးဆိုခွင့်ရှိသူတွေဖြစ်တဲ့ဥပိုက်ထွေးဒေါက်တာပွင့်စန်းဦးလာသိန်းဒေါက်တာနန္ဒာလှမြင့်ဦးသိန်းထွန်းဦးတို့အပါအဝင်ပါတီဝင်တွေလည်းတက်ရောက်ခဲ့ပါတယ်ခင်ဗျာ RFA ဘတ်စံသတင်းမဂ္ဂဇင်းအစီအစဉ်ကိုကြည့်ရှုနေရတာပါမွန်ပြည်နယ်မှာအခုနဲ့နေရာတည်အတွင်းမြုပ်နယ်လေးခုကကြေးရွာပေါင်း50နီးပါးဟာတောက်သုံးရေရှားပါမှုနဲ့ကြုံတွေ့နိုင်တဲ့အခြေအနေမှာရှိနေတယ်လို့သိရပါတယ်။အားလုံးပြည်သူတွေကကိုအောင်သိန်းခတင်ပြထားပါတယ်ခင်ဗျာ။နေရာတွေရောက်ပြီဆိုရင်နှစ်စဉ်ကြုံတွေ့နေရတဲ့တောက်သုံးရေရှားပါတဲ့ကိစ္စဟာမွန်ပြည်နယ်မှာစတင်ဖြစ်နေပါပြီ။ပေါင်၊မှုရုံ၊ကြိုင်မြော၊ဘီလင်း၊ကြိုက်ထူစတဲ့မြို့တွေကကြေးရွာတွေရက်ွက်တွေမှာရေတွင်းရေကန်တွေရေခမ်းခြောက်နေပြီးပုဂ္ဂလိကအလူရှင်တွေပရဟိတအဖွဲ့တွေနဲ့ကြီးလက်ဦးစီးဌာနတွေကလာရောက်ရေလူတာကိုမိခိုးရပါတယ်။ဒီနှစ်မှာမွန်ပြည်နယ်ကကြေးရွာ50လောက်မှာရေရှားပားနိုင်တယ်လို့မွန်ပြည်နယ်ကြေးလက်ဒေတာဖွံ့ဖြိုးတိုးတက်ဦးစီးဌာနဒုတိယညွှန်ကြားရေးမှူးဦးဝင်းနိုင်ကပြောပါတယ်။ဒီဝန်ထမ်းအင်အားရဲ့နောက်ရုံးလုပ်ငန်းတွေရရှိတဲ့အတွက်ကြောင့်အဲ့ဒီလာပြောရင်တော့ပြောတဲ့ရွာတော့ရေဝေပေးနိုင်တယ်။
ပြီးရင်အဲ့ဒီရွာကိုကိုတို့မတန်းတင်တယ်ပြီးရင်လာမယ့်နှစ်မှာဒါကိုဘယ်လိုဖြစ်ရှင်းမလဲဆိုတော့စဉ်းစားတယ်เนาะဒါကတော့ကိုတို့လက်ရှိကျေးလက်မွန်ပြည်နယ်ကျေးဆက်ကျေးလက်ဦးစီးနေနဲ့ကျေးရွာရေရှားပါမှုရောရေမရှားတဲ့ကာလမှာလည်းရေရရှိရေးလုပ်ငန်းရောဆောင်ရွက်ထားရှိမှုတွေဖြစ်ပါတယ်အခုကိုတို့မှန်းထားတာပေါ့လေဒီနှစ်ကတော့ကိုတို့မှန်းတာပေါ့ရွာ40လောက်ထိတက်လာမယ်လို့တော့မှန်းတယ်ဒါညွှန်မှန်းချက်ပေါ့အခုလောလောဆယ်ဝေထားတာတော့35ဟိုဘက်က300ဆိုတော့18ရွာလောက်တော့ကိုတို့ဝေထားပြီးပြီဒီရေရှားပါတဲ့ကြေးရတဲ့အနေနဲ့ကြေးတဲ့ဦးစီးဌာနကိုဖုံးဆက်အကြောင်းကြားကအကူအညီတောင်းခံနိုင်ပြီးရေကားတွေနဲ့တွားရောက်ကူညီတာတွေလုပ်ပေးနေတယ်လို့ကြေးတဲ့ဦးစီးဌာနကတာဝန်ရှိသူတွေကပြောပါတယ်လက်ရှိမှာမွန်ပြည်နယ်အတွင်းကကြေးရွာ18ရွာကိုကြေးတဲ့ဦးစီးဌာနကရေတွားရောက်ပေးနေတယ်လို့လည်းသိရပါတယ်ကြေးတဲ့ဦးစီးဌာနကခန့်မှန်းထားတဲ့ကြေးရွာတွေအပြင်ဒီနှစ်မှာတန်ဖြူစရက်မုဒုံနဲ့ကြိုက်ထုံမြို့နယ်တွေမှာရှိတဲ့ရက်ကွက်ကြေးရွာတွေမှာတောက်သုံးရေရှားပါတာကြောင့်ပြင်ပအလှူရှင်တွေကလူရန်နေတာတွေလည်းရှိပါတယ်ပောင်မှုတို့စတဲ့ရေရှားတဲ့ကြေးရွာတွေဟာပင်လယ်နဲ့နီးတဲ့ကွေးမြေတွေကကြေးရွာတွေများပြီးရေတွင်းတူးဖော်ဖို့မလွယ်ကူတာတောက်သုံးရေကန်တွေဟာလည်းအပူရှင်ကြောင့်အခါတိုင်းနှစ်တည်းထက်တလနီးပါပိုပြီးရေခမ်း၆ကုန်ပါတယ်။ဒါကြောင့်ရေကန်တွေအတွက်ရေတွင်းတွေတူးဖော်ကသုံးရေအတွက်ရေရရှိပေမဲ့တောက်ရေအတွက်အလူရှင်တွေကိုမျောနေရတယ်လို့ပောင်မြို့နယ်ကြားဖို့ကြေးရွာသားဦးမောင်ဘူးကပြောပါတယ်။ညာရေရမပုံမလောက်ရရတယ်။တညောင်းလို့စစ်နေရတယ်။လောကမအောင်လောက်ပွားလေဒီမရအောင်တောက်တောက်တောက်ကြတာလေပဲလောက်ပွားရတော့လေတော်တော်လေးစားတော့လေဒီမှာလာတော့ကဦးလူအုပ်ပဲကြည့်ပေါ့တော်စားရမလားဒုက္ခရောက်လေတောက်ကြီးတွက်တောက်ကြီးရတော်ပြီပေါင်မြို့နယ်ကွင်းရတရွာဖြစ်တဲ့အဟောက်ကြီးရွာမှာအင်ဂျီ150ကျော်ရှိပြီးဒီနှစ်မှာတကြမ်းမတိုင်ခင်ခန်းချောက်သွားတာကြောင့်တောက်သုံးရင်အခက်ခဲဖြစ်နေပါတယ်ဒီကြီးရွာတွေအတွက်မွန်ပြည်နယ်လွတ်တော်ကိုယ်စားလှယ်နဲ့အလူရှင်တချို့ကရေနေစဉ်နီးပါလှူဒန်းနေပြီးတအိမ်ကိုရေနှစ်ပုံးနီးပါပေးဝင်နေပါတယ်။ရေလူဒန်းကူညီပေးမဲ့သူတွေမရှိရင်ရေအတွက်စိုးရိမ်နေရတယ်လို့အဟောက်ကြီးရွာအုပ်ချုပ်ရေးမှူးဦးမြတ်စွေကပြောပါတယ်။အခုဘယ်လိုပုံစံမျိုးဖြစ်နေလဲဆိုတော့ကျွန်တော်တို့ရှိတဲ့ရေခံရဲ့လက်ကြံရေတွေကိုတုံးဖို့အတွက်ကိုရွာသူရွာသားတွေအနေပြီးတော့ခွက်လေးတွေနဲ့ကဲ့ပြီးတော့တုံးနေရတယ်။တောက်ရေပိုင်းကြတော့အခုလွတ်တော်ကိုယ်စားလှယ်ဦးထွန်းမင်းအောင်အနေပြီးတော့ဟိုကွန်ကြီးဆောင်ရွက်ပြတဲ့အတွက်ကျွန်တော်တို့ကတောက်တုံးကြီးကိုတအိမ်နှစ်ပုံးနှုံးနဲ့တနေ့ကိုပေါ့ကျွန်တော်တို့အဲ့ဒါဝင်ငှားပြီးတုံးမိနေရရေစားတာကိုကျွန်တော်တို့ဆိုရင်တလဝင်ချင်တော့ရှိပါဘူးအဲ့ဒီကြေးရွာတွေမှာအင်ဂျီများတာကြောင့်တောက်ရည်အတွက်အလူရှင်လာတဲ့အခါတအိမ်ကိုရေတထမ်းစာပဲပေးနိုင်ပါတယ်တောက်ရည်အတွက်အလူရှင်တွေနေတိုင်းနေပါလာပေးနေပေမဲ့စိတ်ပူနေရသေးတယ်လို့ကြားဖို့ကြေးရွာသားဦးခင်မောင်ညွန့်ကပြောပါတယ်ကဲဖြစ်နေတာပဲအမှန်ပဲပေါ့နော်ဒါပေမဲ့တော့ဆက်လာတော့ရမှာလေလာပြီးတော့ပို့နေတာကတော့လေသူတို့ပို့တဲ့အပိုင်းကတော့ဟိုဝတ္တရားကြည်လောက်တယ်လို့တော့ပြောလို့ရတယ်ပေါ့ဒါပေမဲ့ဟိုရွာလူလူအင်အားအနေနဲ့အခုဒီဘက်အပိုင်းဆိုရင်ဒါအင်ဂျီ150လောက်ပေါ့နော်အင်ဂျီ150လောက်ကနေပြီးတော့လည်းယူခဲ့ဒီကကားတစ်ခါလာပြီးရင်တစ်ခါကုန်သွားပြန်ပေါ့အဲ့လိုမျိုးတော့ဖြစ်တော့တအားကြီးတော့ငတ်သွားတယ်လို့တော့မဟုတ်ဘူးပေါ့ဟိုစိတ်ပူနေရတဲ့သဘောရှိတယ်ပေါ့ဒီကုန်သွားရင်ဟုတ်ကဲ့ပြီးခဲ့တဲ့နှစ်ကလည်းကြေးရွာ50ကျော်မှာရေရှားပါမှုကြုံတွေ့ခဲ့ရပါတယ်။ဒီရေရှားတဲ့ကြေးရွာတွေထဲမှာကြေးရွာတချို့ကိုအဝေစီရေတွင်တူးပေးတာ၊ရေတွင်တူးလို့မရတဲ့ကြေးရွာတွေကိုအခြားရေအရင်းမြစ်ကနေသွက်တမ်းပေးတာ၊ရေကန်တူးပေါ်ပေးနေတာတွေကိုနှစ်ဆင်လုံပေးနေတာကြောင့်အရင်နှစ်တွေထက်ရေရှားတဲ့ရွာတွေနည်းလာပါတယ်။မွန်ပြည်နယ်မှာနှစ်ဆင်တကြံကာလနောက်ပိုင်းမှာရေရှားလေးရှိပြီးဒီနှစ်မှာကြိုင်မရောမြို့နယ်က73ရွာ၊တထုံမှာ4ရွာ၊ဘီးလေးမှာ5ရွာ၊ကြိုက်ထူရွာ1ရွာ၊ပေါင်မှာ24ရွာအထိရေရှားနိုင်တယ်လို့ကြည်လက်ဦးစီးဌာနရဲ့အစည်းအဝေးတွေမှာဖော်ပြထားပါတယ်။ဒီစည်းရင်းဟာကြည်လက်ဦးစီးဌာနထံအကြောင်းကြားထားတဲ့စည်းရင်းသာဖြစ်ပြီးပရိုက်တာအဖွဲ့တွေအခြားအဖွဲ့စည်းတွေကရေးအကူအညီပေးနေရတဲ့ကြေးရွာတွေလည်းရှိနေပါတယ်ခင်ဗျာ။ RFA အပတ်စဉ်သတင်းမဂ္ဂဇင်းစီစဉ်ကိုကြည့်ရှုနေရတာပါရှင်။ပေးသက်များရှင်မြန်မာစံတော်ချိန်ည၈နာရီခွဲကနေပြီးတော့၉နာရီထိထုတ်လွှင့်နေတဲ့ RFA ရုပ်မြင်သံကြားစီစဉ်တွေကိုကွန်ပျူတာအင်တာနက်ကတဆင့်လဲတိုက်ကြည့်ရှုနားဆင်နိုင်ပါတယ်။ RFA မြန်မာပိုင်းစီစဉ်ရဲ့အင်တာနက်ဝက်ဘ်ဆိုက်လိပ်စာကတော့ www.rfa.org/burmese ဖြစ်ပါတယ်ရှင်။ဒီ season ကိုလက်ရှိထုတ်လွှင့်နေတဲ့ Asia Set 7 ဂျိုရူနဲ့ New Skies ဂျိုရူတွေကနေဖန်ယူကြည့်ရှုနိုင်ပါတယ်။2018ခုနှစ် April လနောက်ဆုံးပတ်တွေ RFA သတင်းမဂ္ဂဇင်းအစီအစဉ်တွေကိုလည်းဒီမှာပဲပြီးဆုံးပါပြီ။ကြည့်ရှုကြတဲ့ပရိသတ်အားလုံးကိုအထူးကျေးဇူးတင်ပါတယ်။မင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေရှင်။